မင်္ဂလာပါခင်ဗျာ။ဩဂတ်စ်လ18ရက်နေ့အတွက်မဇၥမ TV ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရအစီအစဉ်တွေကိုတင်ဆက်ပေးပါတော့မယ်။ဒီနေ့မှာဆိုရင်တော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေရဲ့စာပနအခမ်းအနားကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တက်ရောက်ခဲ့တဲ့သတင်းအပါအဝင်နိုင်ငံတကာသတင်းချို့နဲ့စိတ်ဝင်စားဖွယ်ရအစီအစဉ်တွေကိုတင်ဆက်ပေးသွားမှာပါ။အရင်ဆုံးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေစာပနအခမ်းအနားကိုဒီနေ့မနက်ပိုင်းကရန်ကုန်မြို့မြောက်ဥက္ကလာပမြို့နယ်မှာရှိတဲ့ရေဝေးတုတ်တံမှာပြုလုပ်ခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။ဒီစာပနအခမ်းအနားကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်လည်းတက်ရောက်ခဲ့ပါတယ်။အပြည့်အစုံကိုတော့တရင်နောက်ဒေါင်းလူကတင်ဆက်ပေးမှာပါ။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေရဲ့ဇာပနအခမ်းအနားကိုဒီကနေ့ဩဂတ်စ်လ18ရက်နေ့နေ့ပိုင်းကရန်ကုန်မြို့မြောက်ဥက္ကလာမြို့နယ်ရေဝေးတုတ်တံမှာပြုလုပ်ခဲ့ပါတယ်။ဦးအောင်ရွှေဟာ1990ရွေးကောက်ပွဲမှာမယံကုန်းမဲဆန္ဒနယ်ကဝင်ရောက်ရှင်ပြန်ရွေးချယ်ခံခဲ့ပြီးဒေါအောင်ဆန်းစုကြည်နဲ့ဦးတင်ဦးတို့ဖမ်းဆီးထိန်းသိမ်းခံရချိန်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်။ဦးအောင်ရွှေဟာစစ်မှန်တဲ့ဒီမိုကရေစီရရှိတိုက်ပွဲတွေမှာအမြဲတမ်းမမမမက်ယက်တီခဲ့သူတယောက်ဖြစ်တယ်လို့ဇာပနအခမ်းအနားကိုတက်ရောက်လာတဲ့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။ဒီမှာတော့ဘုံထောက်ခံခဲ့တာအပေးရတာလည်းပါတယ်။ဒီအချိန်လုံးမှာဘဝဦးအောင်ရွှေရဲ့စိတ်ကြမ်းမှာဒီမိုကရေစီရရှိရေးဒီနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်တဲ့ယက်တီရေးအတွက်ကိုအမြဲပဲမမမမရှိခဲ့ပါတယ်။ဒါကြောင့်ကျမတို့မြန်မာဒီမိုကရေစီဖွဲ့ချုပ်နေတဲ့ဒီနေ့ဘဘဦးအောင်ရှိကိုဂုဏ်ပြုတဲ့အခါမှာပုဂ္ဂိုလ်တဦးအနေနဲ့ဂုဏ်ပြုတာဖြစ်ပါတယ်။1992ခုနှစ်နောက်ပိုင်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဖြစ်တာဝန်ယူခဲ့တဲ့ဦးအောင်ရွှေဟာအစိုးရရဲ့ဖိအားတွေကြောင့်နေအိမ်ကျေချုပ်ကျနေတဲ့ဒေါအောင်ဆန်းစုကြည်ကိုပါတီကထုတ်ပယ်ခဲ့ရပါတယ်။ဒါဟာလည်းပါတီတည်မြဲရေးအတွက်ဟန်ဆောင်ထုတ်လိုက်ရတာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုကော်မတီဝင်ဦးညံဝင်းကမျိုးစီမကိုပြောပါရယ်။အဓိကပရက်ရှာပေါ့ထုတ်ရင်ထုတ်မထုတ်ရင်ပါတီဖျက်မယ်လို့နောက်ဆုံးရောအရာစံပဲပါတီတော့အပြတ်မကောင်ဘူး။ထုတ်တယ်ထုတ်တော့လည်းသူတို့နှစ်ယောက်စလုံးကအပြစ်မှလည်းမရှိဘူး။တကယ်လက်တွေ့လည်းသူကအလုံးမလုံးနဲ့အဲဒီလိုအခြေအနေမှာထုတ်လိုက်တယ်ထုတ်ပြီးတော့ပြန်ထွက်လာတော့အကုန်လုံးပြန်ပေးလိုက်တယ်ဒါအဲ့ဒါအဲ့ဒါရည်ရွယ်ချက်ကအခုမှပြန်ပြောတဲ့ခါကျပို့ပြီးတော့ထင်ရှားတယ်ပါတီတည်မြဲရေးအတွက်ဟန်ဆောင်ထုတ်လိုက်တာအဲ့လိုပြောရဦးအောင်ရွှေဟာဗိုလ်ချုပ်အောင်ဆန်းဦးဆောင်တဲ့ဗမာလွတ်လပ်ရေးတပ်မတော်ဗမာကာကွယ်ရေးတပ်မတော်နဲ့ဗမာမျိုးချစ်တပ်မတော်တို့မှပါဝင်ခဲ့ပြီးဗြိတိသျှနယ်ချင်းနဲ့ဂျပန်ဖက်စစ်တို့ကိုတော်လှန်ခဲ့ပါတယ်1945ခုနှစ်ကစပြီးတက်မတော်မှာဗိုလ်မှူးချုပ်အဆင့်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။2003မေလ30ရက်ဒီပင်းရဲ့အကြမ်းဖက်တိုက်ခိုက်မှုဖြစ်ပွားချိန်မှာနေအကျေချုပ်နဲ့ဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရပြီး2004ခုနှစ်ဧပြီလ23ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့သူဖြစ်ပါတယ်။ဦးအောင်ရွှေဟာရန်ကုန်မြို့ဝစ်တိုရီယာဆေးရုံမှာတက်ရောက်ဆေးဝါးကုသမှုခံယူရင်းဩဂတ်လ23ရက်နေ့မှာကွယ်လွန်ခဲ့ပါတယ်။ဦးအောင်ရွှေကိုအဖဦးဖိုးကွန်အမိဒေါ်သိန်းတို့က1918ခုနှစ်မေလ19ရက်နေ့မှာမွေးဖွားခဲ့ပြီးတော့ကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေရဲ့ဇာပနအခမ်းအနားကိုနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်နဲ့အစိုးရအဖွဲ့ဝင်တွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေအရက်ဖက်အဖွဲ့အစည်းတွေမိသားစုဝင်တွေပြည်သူတွေလိုက်ပါပို့ဆောင်ပေးခဲ့ပါတယ်။ကျွန်တော်ဒေါင်းလူပါဆလပီကျောင်းသားသမဂ္ဂအဆောက်အုံပြန်လည်တည်ဆောက်ဖို့အစည်းအဝေးလုပ်တဲ့တရင်ကိုတင်ဆက်ပေးကြပါမယ်။1962ခုနှစ်ကဖြိုဖျက်ခံခဲ့ရတဲ့ကျောင်းသားသမဂ္ဂအဆောက်အုံပြန်တည်ဆောက်ဖို့ခေတ်ဆက်ဆက်ကျောင်းသားတွေစုစည်းခဲ့ကြပါတယ်။အပြည့်အစုံကတော့တရင်တော်စုသူရာကတင်ဆက်ပေးမှာပါ။ကျောင်းသားသမဂ္ဂအဆောက်အုံပြန်လည်တည်ဆောက်နိုင်မှုအတွက်ကျောင်းသားဟောင်းတွေကျောင်းသားမျိုးဆက်သစ်တွေကရန်ကုန်တက္ကသိုလ်မှာရှိတဲ့တက္ကသိုလ်များသိပ္ပံသုတေသနဌာနအဆောက်အုံမှာဒီလနေ့လေတနားရီကတကားပိတ်ဆွေးနွေးခဲ့ကြပါတယ်။ပြည်ထောင်စုအစိုးရကနေပြီးတော့ကျောင်းသားသမဂ္ဂအဆောက်အုံပြန်လည်တည်ဆောက်နိုင်ရေးအတွက်ကျပ်5ဘီလီယံချမှတ်ပေးထားပါတယ်။ဇူလိုင်လ3ရက်နေ့တုန်းကလည်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံမှာဝင်းရုပ်အဖြစ်မသိအပါဝင်ကျောင်းသားသမဂ္ဂခေါင်းဆောင်ဟောင်းတွေနဲ့လူတော်ကိုယ်စားလှယ်တွေကျောင်းသားသမဂ္ဂအဆောက်အုံကိုတည်ဆောက်နိုင်ရေးအတွက်ညှိနှိုင်းအစည်းအဝေးတစ်ခုကိုလည်းကျင်းပခဲ့ပါတယ်။ဒါပေမဲ့တိကျတဲ့အဖြစ်မထွက်ခဲ့ပါဘူး။ကျောင်းသားမျိုးဆက်တို့ကကျောင်းသားသမဂ္ဂအဆောက်အုံကိုတည်ဆောက်ရေးထံသမဂ္ဂတွေဖွဲ့စည်းခွင့်ကိုအရင်ဦးစားပေးသင့်တယ်လို့ဆိုကြပါတယ်။ဒီနေ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့လည်းသတင်းထုတ်ပြန်ထားတာမျိုးမရှိပါဘူး။1962ခုနှစ်ဇူလိုင်လ10ရက်မနက်ပိုင်းဗိုလ်ချုပ်ကြီးနေဝင်တာဝန်ယူရစဉ်အချိန်မှာရန်ကုန်တက္ကသိုလ်ဝင်းတွင်းမှာရှိတဲ့ကျောင်းသားသမဂ္ဂအဆောက်အုံကိုမိုင်းခွဲရှယ်စီးခံခဲ့ရပါတယ်။
ပြည်ရင်းသတင်းတွေပြီးတဲ့နောက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြောက်ကိုရီးယားအစိုးရနဲ့တန်တမာရေးဖျက်ထောက်ဖို့လက်တင်အမေရိကနိုင်ငံတွေကိုအမေရိကန်တိုက်တွန်းလိုက်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။အမေရိကန်ဒုသမ္မတမိုက်ပန်ကလက်တင်အမေရိကနိုင်ငံတွေဖြစ်တဲ့ချီလီ၊ဘရာဇီး၊မက္ဆီကိုနဲ့ပေရူးစတဲ့နိုင်ငံတွေကိုမြောက်ကိုရီးယားအစိုးရနဲ့စီးပွားရေးအရာရောတန်တမာရေးအရာပါဆက်သွယ်မှုအားလုံးကိုဖျက်တောက်ဖို့မနေ့ကတိုက်တွန်းပြောဆိုခဲ့ပါတယ်။တောင်အမေရိကနိုင်ငံတွေကို6ရက်တာအလဲပတ်ရောက်ရှိနေတဲ့မိုက်ပန်ဟာချီလီသမ္မတနဲ့အတူဆန်တီယာဂိုမြို့မှာတွေ့ဆုံခဲ့ပါတယ်။အဲ့လိုတွေ့ဆုံရမှာခင်ချုံအစိုးရကိုနျူကလ িয়ার လက်နက်အစီအစဉ်ကိုရှော့ချပစ်ဖို့ဝိုင်းပြီးတွန်းအားပေးဖို့အတွက်အခုလိုတိုက်တွန်းခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားအပေါ်စိတ်ရှည်တီးခံပြီးစောင့်ကြည့်ရမယ့်ခေတ်ကုန်သွားပြီလို့လည်းပြောခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံရဲ့အဓိကစီးပွားဘက်ကတရုတ်နိုင်ငံဖြစ်ပေမဲ့လက်တင်အမေရိကနိုင်ငံတွေနဲ့လည်းစီးပွားကူးသတ်မှုအနှဲငယ်ရှိနေတာဖြစ်ပါတယ်။ချီလီနိုင်ငံဟာတရုတ်မြောက်ကိုရီးယားတို့နဲ့စီးပွားရေးအရပူးပေါင်းလှုပ်ဆောင်မှုတွေရှိနေပါတယ်။တဆက်သေးမှာပဲမနစ်အစောပိုင်းကအမေရိကန်သမ္မတဒေါ်နယ်ထရန့်ကအမေရိကန်ပိုင်နက်ကွမ်ဂျွန်ကိုဒုံးကျည်နဲ့ပြစ်လို့မဲ့အစီအစဉ်ကိုရက်ဆိုင်လိုက်တဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ရဲ့အဆုံးဖြတ်ချက်ကိုအလွန်အမျောအမြင်ရှိတဲ့အဆုံးဖြတ်ချက်လို့ပြောဆိုချီးမွမ်းခဲ့ပါသေးတယ်။အာဂါသာသတင်းတွေကိုလည်းတင်ဆက်ပေးကြပါမယ်။အရင်ဆုံးပြည်တွင်းအာဂါသာသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။မြန်မာယူ20နှစ်အသင်းသားတွေအနေနဲ့တဦးချင်းထက်အသင်းလိုက်ညီညွတ်စွာကစားကြဖို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစောကတိုက်တွန်းပြောကြားလိုက်ပါတယ်။ဦးစောစောဟာစီးကိန်းပြိုင်ပွဲဝင်ရောက်ရှင်ပြိုင်နေတဲ့မြန်မာလက်ရွေးစင်အမျိုးသားအသင်းနဲ့အမျိုးသမီးအသင်းတွေတဲခိုရာနေရာစီတွားရောက်ပြီးအားပေးစကားပြောဆိုခဲ့ပါတယ်။အမျိုးသားအသင်းနဲ့တွေ့ဆုံစဉ်မှာတော့ပွဲစဉ်တိုင်းပြိုင်ဘက်တိုင်းကိုလေးလေးစားစားရှင်ပြိုင်ကြဖို့နဲ့အသင်းတိုင်းကရှော့တွက်လို့မရတဲ့အပြင်တဦးချင်းတယောက်ချင်းစီတိုင်းကကိုယ့်နေရာကိုတာဝန်ယူပြီးစီစီလုံးလုံးရှင်ပြိုင်ကြဖို့ပြောဆိုခဲ့ပါတယ်။မြန်မာအသင်းအနေနဲ့စီးကိန်းပြိုင်ပွဲအုပ်စုပွဲနှစ်ပွဲကစားပြီးချိန်မှာစင်ကာပူအသင်းကို2ဂိုးကိုမရှိလာအိုအသင်းကို3ဂိုးတကိုးရလတ်တွေနဲ့အနိုင်ရရှိထားတာဖြစ်ပါတယ်။အိရှင်မလေးရှားအသင်းကလည်းနှစ်ပွဲစလုံးအနိုင်ရထားပေမဲ့မြန်မာအသင်းကဂိုးကွာခြားချက်အတာနဲ့အုပ်စုစရာကိုဦးဆောင်လျက်ရှိပါတယ်။မြန်မာအသင်းဟာလာအိုအသင်းနဲ့ကစားခဲ့တဲ့ပွဲမှာပွဲပြီးကန်ဒီအထိတစ်ဖက်တကိုးစီတည်ကျနေခဲ့ပြီးရွှေကိုနဲ့လိုင်းပူပူတို့ရဲ့နောက်ကျဂိုးတွေကြောင့်အနိုင်ရရှိခဲ့တာဖြစ်ပါတယ်။မြန်မာအမျိုးသမီးအသင်းအနေနဲ့လည်းအဖွဲ့မဲမှာရှုံးနိမ့်ခဲ့ရပါပြီ။စိတ်တက်မကြပဲနိုင်ငံအတွက်အကောင်းဆုံးပေးဆက်ကစားဖို့ဦးစောစောကအားပေးစကားပြောဆိုခဲ့ပါတယ်။မြန်မာအမျိုးသမီးအသင်းဟာအဖွဲ့ပွဲမှာထိုင်းအသင်းကို3ဂိုး2ဂိုးနဲ့ရှုံးနိမ့်ထားပြီးဒီနေ့ည 9:15 မိနစ်အချိန်မှာတော့အိရှင်မလေးရှားအသင်းနဲ့အုပ်စုဒုတိယပွဲတင်ကစားမှာဖြစ်ပါတယ်ခင်ဗျာ။ဘာစီလိုနာကိုနှစ်ကြော့ပေါင်းရလတ်၅ခုတကူနဲ့ရီယဲရိုအနိုင်ရပြီးစပိတ်စူပါဖလားကို၁၀ချိန်မြောက်ဆွကူလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။ဒီနေ့မနက်အစောပိုင်းကဘာနီဘျူးမှာကစားသွားတဲ့စပိတ်စူပါဖလားဒုတိယအကြော့ပွဲစဉ်မှာရီယဲမက်ထရစ်ကဘာစီလိုနာကို၂ဂိုးပြတ်နဲ့အနိုင်ရရှိခဲ့တာကြောင့်နှစ်ကြော့ပေါင်းရလတ်၅ခုတကူနဲ့စပိတ်စူပါဖလားကို၁၀ချိန်မြောက်ရယူနိုင်ခဲ့ပါတယ်။ဒီပွဲမှာတော့ပွဲပယ်ပစ်ဒဏ်ချမှတ်ခံရတဲ့ဆီရိုနာဒိုမကစားနိုင်ပေမယ့်စပိန်ရဲ့ဥရောပချန်ပီယံအသင်းဟာပွဲကိုစုမှုခဲ့ပြီးအသာစီးရယူထားနိုင်တာကိုမြင်တွေ့ရပါတယ်။ပထမအကြော့ပွဲစဉ်ဖြစ်တဲ့ရီယဲက3ဂိုး2ဂိုးနဲ့နိုင်တဲ့ပွဲမှာဂိုး2ဂိုးသွင်းယူခဲ့တဲ့အဆန်စီယိုကပွဲချိန်အစောပိုင်း5မိနစ်မှာ25ဂိုက်အကွာကနေကောင်းမွန်တဲ့အဝေးကန်ချက်ကဂိုးသွင်းခဲ့ပြီးရီယဲတို့တကူကူမရှိနဲ့ဦးဆောင်ခဲ့ပါတယ်။ရီယဲအတွက်နောက်ထပ်တကူကူတော့နောက်ခံလူမာဆယ်လိုကဖြတ်တင်ပေးလိုက်တဲ့ဘောလုံးကိုဗန်စီမာကတစ်ချက်ထိမ့်ပြီးဘာကာနောက်ခံလူအွန်တီတီကိုတစ်ချက်လှည့်ကပထမပိုင်းပွဲချိန်39မိနစ်မှာပဲသွင်းယူခဲ့ပါတယ်။ဘာစီလိုနာအသင်းကတော့နေမာမရှိတာကြောင့်တိုက်စစ်မှာလိုအပ်ချက်တွေရှိနေတဲ့အပြင်ခံစစ်ပိုင်းမှာလည်းအားနည်းချက်တွေရှိခဲ့ပြီးဒီနေ့ပွဲမှာမက်ဆီနဲ့ဆွာရက်တို့ရဲ့ကံသွင်းမှုတွေကလည်းဂိုးကန်ခေနေပါတယ်။ရီယဲအသင်းဟာပထမပိုင်းမှာပဲ2ဂိုးဂိုးမရှိနဲ့ဦးဆောင်နိုင်ခဲ့ပြီးနောက်ပိုင်းအချိန်တွေမှာဂိုးထက်မရရှိတော့ပဲနှစ်ကြော့ပေါင်းရလက်5ဂိုးတကူနဲ့စုဖလားကိုထိုက်ထိုက်တန်တန်ရရှိခဲ့တာဖြစ်ပါတယ်။စီဒန်ဟာရီယဲအသင်းမှာနီးပြတက်တန်နှစ်နှစ်မပြည့်ခင်မှာချန်ပီယံလိနှစ်ကြိမ်စနဲ့2016-2019လာလီဂါဖလားတွေကိုလည်းရရှိအောင်စမ်းဆောင်နိုင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးမြန်စီမာရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးကြပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့ This Business Interview အစီအစဉ်ဒုတိယပိုင်းမှာအိန္ဒိယကတတကံပဏီအနေနဲ့မြန်မာနိုင်ငံရဲ့လျှက်စစ်စွမ်းအားခံနာမှာရင်းနှီးမြှုပ်နှံသွားဖို့စိတ်ဝင်စားနေပြီးတကယ်တမ်းရင်းနှီးမြှုပ်နှံသူတွေလောက်ကင်ဖို့ကြတော့အစိုးရရဲ့စွမ်းအင်ခံနာနဲ့ပတ်သက်ပြီးရှင်းလင်းတဲ့မူဝါဒစောင့်နေတုံးပဲလို့တတမြန်မာရဲ့အမှုဆောင်အရာရှိဖြစ်သူ
မစ္စတာဆန်နီဆက်ကမျက်စိမရဲ့ This Business Interview အစီအစဉ်မှာပြောဆိုထားပါတယ်။မျက်စိမစီးပွားရေးသတင်းဌာနထုတ်လုပ်သူကိုအောင်သူရကမေးမြန်းထားပါတယ်ခင်ဗျာ။ So you mentioned things ခင်ဗျာပြောခဲ့တဲ့လေးစစ်စွမ်းရည်နဲ့အခြေခံအဆောက်အအုံရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးတော့အခုတကယ်ရောလုတ်ကင်နေတာရှိပြီလား No, so that is what. So that is where I think is an area. Manager, ma lou dei baw bia. Chinaru a ni ne ga ARI myo wa chumbo de da ma chaung mi twei thong da api sa yong ko ti sao phu. Lyesit swa win ji thana ne 2013 ku ne April la gade ga kana u tabor tin ni mu do ya pi da phit ba de. Khmya ti de atai akhu chain thi asoya bat ga swa yin kana ne patat pi do yan ji shin shin lin lin ma shi de da jaw. Asoya si ga da ko amanagay ti ya phu chinaru sao sa ni ya dong me phit ba de. အစိုးရအနေနဲ့ကလည်းလျှက်စင်ပြီးကိုထုတ်လုပ်ဖို့စွမ်းအင်ဘလောက်ယာကင်နှုန်းထိသုံးမလဲဆိုတာပြီးတော့ဘလို့စွမ်းအင်အရင်းမြစ်တွေကိုအသုံးပြုသွားမလဲဆိုတာကိုစဉ်းစားဆုံးဖြတ်ရမှာဖြစ်ပါတယ်။ဆိုရရင်တော့ဗျာကြောင်မီသွေးရေအားဓာတ်ငွေနဲ့ပြန်လည်ပြည့်ပြည့်မြင်စွမ်းအင်စတဲ့အရင်းမြစ်တွေကိုဘလောက်များများအသုံးချသွားမလဲဆိုတာတွေကိုစဉ်းစားရမှာဖြစ်ပါတယ်။တတာကုမ္ပဏီအုပ်စုကတတာပါဝါကုမ္ပဏီဟာဆိုရင်လေလျှက်စစ်စွမ်းကဏ္ဍအတွက်အလွန်ကိုစိတ်အားထက်သန်ပါလေအမှန်ဆိုလဲကြောင်မီသွေးသုံးလျှက်စစ်ဓာပိစက်ယုံအတွက်အစိုးရရဲ့ရှင်းလင်းတဲ့အဖြေကိုကျွန်တော်တို့စောင့်နေတာဖြစ်ပါလေအချိန်ထဲမှာပဲနေအောင်ကြည်သုံးလျှက်စစ်စွမ်းအားစက်ယုံတွေပြန်လည်ပြည့်ဖြည့်မြင့်စွမ်းအင်ကဏ္ဍတွေမှာဖြစ်နိုင်တာတွေကိုလည်းလုတ်ကင်ဖို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနနဲ့အတူကျွန်တော်တို့ညှိနှိုင်းမှုတွေလုပ်နေပါတယ်ဒါရီယာဆက်လက်လုတ်ကင်နေတာလည်းဖြစ်ပါတယ်ခမည်းမေတာကိုဖြေရရင်တော့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာယင်းနှမြုံနှံမှုတွေကတော့လုပ်နေပြီဒါပေမဲ့စံနှုန်းကိုက်ပုံစံမရှိသေးတာကြောင့်ယင်းနှမြုံနှံမှုအစစ်အမှန်တွေကတော့မလာသေးပါဘူး still don't have a standardized template as yet ဒီနေ့အစီအစဉ်ကနေနောက်ဆုံးတင်ဆက်ပေးချင်တာကတော့ကြာသာပရိနေတိုင်းတင်ဆက်ပေးနေတဲ့ YOPE ရဲ့free price အစီအစဉ်ဖြစ်ပါတယ်ဒီနေ့မှာတင်ဆက်ပေးမယ့်ခေါင်းစဉ်ကတော့ကိုဝင်ဖြတ်ချတာကိုတရားဝင်ခွင့်ပြုတင်လာဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာကိုဝင်ဖြတ်ချတာတွေကနှစ်စဉ်3သိန်းခွဲနီးပါးရှိနေတယ်လို့စစ်တမ်းတွေမှာဖော်ပြထားပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာကိုဝင်ဖြတ်ချတာကိုတရားဝင်ခွင့်ပြုထားခြင်းမရှိပါဘူးဒီတော့ကိုဝင်ဖြတ်ချတဲ့အရာကိုတရားဝင်ခွင့်ပြုတင်လာဆိုတဲ့အပေါ်မှာလူငယ်တွေရဲ့အမြင်ကိုလိုင်းမေးကြည့်လိုက်ပါအောင်မယ်ဟိုညီမအထင်ပေါ့နော်ညီမကြောင်းကြောင်းပြောရမယ်ဆိုရင်ခွင့်မပြုတင်လို့ထင်တယ်ဒါပေမဲ့ဟိုတချို့လူငယ်တွေမှာအခက်မတင်လို့ပေါ့နော်တကယ်လို့ကိုဝင်ရသွားရဆိုသူတို့ကအဲ exception အနေနဲ့ပေါ့နော်ဟိုဥပဒေထုတ်ထားပေးတင်တယ်ဒါပေမဲ့တရားခွင်ကြီးဟိုဖျက်ချခွင့်ရှိတယ်ဆိုတာကြီးတော့မလုပ်တင်လို့ညီမထင်ပါတယ်ကိုဝင်မဖျက်တင်လို့ထင်တယ်ပေါ့နော်အဲ human right နဲ့ကြည့်လို့ရှိရင်ဟိုမိခင်ကတည်တယ်လို့ရှိရင်သူရဲ့ human right ရာတည်တယ်ဒါပေမဲ့ตัวกวนตั้วဖြတ်ချလို့ရှိရင်ကလေးရဲ့ human right ပါတော့ထိခိုက်တယ်ဟုတ်ခွင့်ပြုတင်တယ်လို့ထင်ဟုတ်ဘယ်တော့ကလူကြီးလည်းကန့်တတ်ဖို့လည်းလိုပြီးတော့ဟာအရွယ်မရောက်သေးပဲဟာလင်ကိစ္စပညာပေးတာလေဗျာမြန်မာနိုင်ငံမှာတိတ်မရှိတိတ်မရှိရဲ့အတွက်ဟာကျွန်တော်အတိတွေပါညီလေးတွေတချို့တွေဆိုဆယ်နဲ့အော်မီဂါသားနဲ့သူတို့ရည်တိုင်းနဲ့မာပြီးကိုဝင်ရသွားပါရှင့်သူဆိုတော့ဟာဂျူရမှာလည်းကြောက်ဘွားကလည်းသူကဆန်နာကူမဆန်နာအောင်ငါသာဆိုတယ်ယူရမှာသူဒီကလေးကိုလည်းမလို့ချင်ဘူးမလို့ချင်တော့သူတို့ကသူတို့ကဟိုနေဘက်ကဆရာမရှိမှတော့ဖြတ်တာမျိုးအဲ့လိုမျိုးတရားမွေတော့ဖြတ်တာပဲရှိရပေါ့အဲ့လိုမျိုးကြောင့်တချို့ကြောင့်လည်းတေးတာပဲလေကြောက်ဘူးလေတချို့ကြောင့်လည်းပိုးတွေပဲဝင်စေးရုံတွေပဲရောက်သွားပုံလည်းကြောက်ဘူးလေအဲ့ဒါကြောင့်မလို့ကျွန်တော်ဒီလိုမျိုးတရားဝင်ခွင့်ပြုပေးမှာကျွန်တော်ပိုကောင်းတယ်မထင်အဲ့တော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့တကယ်ဖွံ့ဖြိုးချက်ကိုမပြတ်တမ်းဘူးလို့ကျွန်တော်ခံယူရတယ်ပေါ့နော်ကျွန်တော်ရဲ့ဆန်သားဆိုလို့ရှိရင်ဘာဆိုတော့ဒါကဥပဒေနဲ့လည်းမကိုက်ညီဘူးပြီးလို့ရှိရင်ဖျားလည်းမကြိုက်တဲ့အရာဖြစ်တယ်လူတွေနဲ့ဒီလှုပ်လိုက်အဖြစ်လူတူတူယောက်တည်ဆုံသွားတဲ့အရာဖြစ်တဲ့အတွက်ဒါကတော့မလုပ်တတ်ဘူးလို့ကျွန်တော်ကထင်ပါတယ်ဖွံ့ဖြိုးချက်မပြတ်တမ်းဘူးလို့ကျွန်တော်အနေနဲ့ထင်ပါတယ်ကိုဝင်ဖြတ်ချခွင့်နဲ့ပတ်သက်ပြီးတရားဝင်ခွင့်ပြုစစ်နယ်လို့ထင်နေရှင့်။ဘာဖြစ်လဲဆိုတော့မလူလားအပ်တဲ့ကိုဝင်ရေးစွာရှိရယ်မင်းနော်။ဟိုမထင်မှတ်ဖဲနဲ့ရသွားတယ်။နောက်ပြီးတော့မရင်းချင်းခံရပြီးရလာတဲ့ကိုဝင်။ဒါတွေကိုတရားဝင်ဖြတ်ချခွင့်မရှိဘူးဆိုလို့ရှိရင်ဒီမိန်းကလေးတွေအသက်ဆုံးဆုံးမှုတွေအများကြီးရှိနေတယ်ဆိုတော့လည်းကျွန်တော်တို့သိရတယ်လေ။တတိယမြန်မာလည်းပါနေ။ဆွဲခါကျတော့ဒီဟာကရှိတဲ့နေရှင့်။အများစုကတော့ကိုဝင်ဖြတ်ချတာကိုတရားဝင်ခွင့်ပြုဖို့မနစ်သက်ကြပါဘူး။ဒါပေမဲ့တချို့ကိစ္စရပ်တွေမှာကိုဝင်ဖြတ်ချတာကိုတရားဝင်ခွင့်ပြုတင်တယ်လို့ယူဆထားတဲ့သူတွေလည်းရှိနေပါသေးတယ်။ဒီတော့တငယ်ချင်းတွေရဲ့အမြင်ကတော့ဘယ်လိုရှိမလဲ။ YOPE Facebook နဲ့ YOPE Website တို့မှာဝင်ရောက်မျှဝေကြကြပါအောင်နော်။ဒီနေ့အစီအစဉ်ကိုဒီမှာပဲရနာကျမှာတယ်။အခုဆိုရင်တော့ Orchestra 18ရဲ့နေ့ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်ကောင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဒီလိုနောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကို www.myanmar.com နဲ့ www.myanmar.tv တို့မှာဝင်ရောက်ကြည့်ရှုနိုင်တဲ့အပြင်
မြစီမရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ပရိသတ်များအားလုံးစိတ်အီချမ်းသာခြင်း၊ကိုယ်အီချမ်းသာခြင်းနဲ့ပြည့်စုံကြပါသည်ခင်ဗျာ။